ိုးကြတော့လဲသားဖားနှစ်ယောက်အဲ့လိုတွဲပြီးတခါမှအင်တာဗျူးမရှိပါဘူးနေရှိခဲ့မရှိဘူးတော့ကျွန်တော်သားကိုအရင်ဆုံးပေးသက်တီစီအပ်ပါတယ်အဲသူ့ကိုကျွန်တော်လိမ်မာတဲ့သားသမီးဖြစ်ဖို့အတွက်ကျွန်တော်ဆုံးပါပါတယ်သူကိုယ်တိုင်လည်းတည်ညာလေးဘူးသူတားရှိပါတယ်ဒါမျိုးတစ်ခုပဲကျွန်တော်သားစာမဖတ်အញ្ញံပြင်းအဲ့သူကအဲ့ကဘာဆိုတာယွာပဲဆိုပြီးတော့လက်တော့နေတော့သူလုံးလုံးတယ်တော့ကျွန်တော်တာမှာအားနေချက်တစ်ခုရှိတယ်အဲ့ဒါပါလဲသူခြေတန်းဖြေခံနေမှာသူလေဖြတ်သွားတယ်လေဖြတ်သွားတော့အောက်ကနေပြီးတော့အောက်ဂုံပိုးပြီးတင်လာတယ်ကျွန်တော်အိမ်မှာသူ့ဆေးကုပေးတယ်သူတော့စာရေးလို့ရှိတယ်အဲ့စာကြောင်း၅ကြောင်း၆ကြောင်းလောက်ရေးပြီးဒီကောမောပြီးတော့ဆို့ပြီးလဲကြပါကျွန်တော်ကဟန်ဆောင်တာဆိုပြီးကျွန်တော်ခိုးဝင်ကြိတ်နေလို့အဲသူ့ကိုကုတယ်ဆရာဟောတန်ကိနော်တန်ကိဒေါက်တာတန်စင်ဒေါက်တာတန်စင်နော်ဒေါက်တာကိုမြတ်တားရေဆိုဟောဒေါက်တာတန်စင်တော်ဟုတ်တယ်ကိုမြတ်တားရေတဲ့ကျွန်တော်လူနာပါတဲ့ခမရသားကျွန်တော်လူနာပါတဲ့သူမလေးပါဘူးတဲ့သူခင်ဗျားကိုမလေးဘူးပေါ့နော်ပြည်တကယ်ဖြစ်တာပါကျွန်တော်လူနာကျွန်တော်သိပါတယ်ဆိုအဲ့တော့ကျွန်တော်တနာပါအဲ့ကျွန်တော်တနာတာနဲ့ဒီကဆောင်းဝဲဖြစ်အကြဟိုပါပြန်လည်းပေါ့အာသားဖြစ်ပြီးတော့ဘုအဖြစ်ပြန်ဖြစ်တော့ပြန်လည်းပြန်ပြုစုလာတာပေါ့ဟုတ်ကဲ့ပါအဲ့တော့ဖေးနဲ့အဲ့တော့ရုပ်တွေ့တယ်နော်သားဖော်နေရောက်ကြည့်တယ်ရောက်ရှင်ဖေးနာပဲပြောကြတာပဲတူတယ်တဲ့ပြောချင်တာညီကိုတငယ်ချင်းအဖေညီကိုလိုလဲပေါင်းတယ်တငယ်ချင်းလိုလဲပေါင်းတယ်အဖေလိုလဲဟုတ်တယ်အာပုံမှန်လေးလေးမဲ့အာလုံးချင်တာလို့ပြောသွားပြောပြောဒီသားထားတော့ဒီသားထားထားမင်းဘုမနေတာမင်းဘယ်နှစ်ယောက်ထားလဲစာမေးတယ်ဘယ်နှစ်ယောက်ရှိလဲစာမေးဟုတ်ပါလေခိုးမလဲကွယ်အလွန်ကြုံမဖြစ်ဖို့ပဲလူနေတော့သူများသားပြုသမီးပြုနော်ကိုမမြမရှိတယ်နော်ကိုမအမေရှိတယ်ကိုချင်းစာတတ်အမေနော်သွားတာမင်းသွားရင်ချစ်တတ်တယ်သူရင်ချစ်တတ်တဲ့အတွက်ကြောင့်မလို့ဦးမြတ်တာနားလေမင်းအမှုပညာသမားဖြစ်ရင်အမှုသမားဖြစ်လို့ရှိရင်ပြီးခံမယ်အဲ့စီကလေးမျိုးပြီးတော့ဟေးချိန်တာလို့တော့ကွာကျွန်တော်ပြေးလို့လိုက်အချိန်မှသူလူရှင်တော်လုပ်တယ်လူရှင်တော်လုပ်မယ်ဆိုတော့အဲ့ဒါကျွန်တော်ကမေတ္တာမြင့်မြတ်ဟန်နေပြည့်စုံစုပြီးတယ်ပြီးတော့သူမကြိုက်ဘူးစားတော့ကွာစတိုးနေဟုတ်တယ်ဦးနေမဲ့တွေ့လဲစတိုးဆိုင်နေမဲ့တွေ့လိုက်ပြည့်စုံနေသမိန်တာယာတွေ့လဲပြည့်စုံနေပြည့်စုံထင်ရများတယ်အချိန်မောင်းရောင်းလဲပြည့်စုံတယ်ဘယ်မကြိုက်ဘူးပြရလို့ပြည့်စုံကအချိန်မောင်းနေရောင်းလိုက်သမိန်တာယာရောင်းလိုက်ဟိုရောင်းလိုက်ဒီရောင်းလိုက်ပြည့်သေးပြီလို့ဒါပြည့်တာမြင့်မြတ်ကြီးနေပဲကပဲဆိုတော့ဒါပဲကတော့ကပြတော့လဲတချို့နေရာမှာပြည့်စုံနေပဲကပြတာများပါတယ်ဒါပြည့်စုံနေကလိုက်နေတိပါတော့သူပို့ပြီးတော့လူတိလာဟုတ်လားပြည့်စုံနေတိပြီမဲ့တော်တော်များများလဲပြည့်စုံခွင့်လက်ဦးမကြည့်တာဒါရောပြည့်စုံရေးဆိုပဲကောင်းခေါ်နေမှာဝမ်းမတည်လဲလဲဝမ်းမကြည့်ဘူးပြတာပြပြပြတာပြဆိုမှလဲကြည့်တာအဲ့လိုမျိုးပေါ့ဆက်လဲဝမ်းကြည့်တာဟာကြည့်ရမနေဖုန်းပြောတော့6ချက်တဲ့3မိနစ်ပြောတော့5ဇာတဲ့ဘေးလေးများဖြည်းဖြည်းခိုးကြပါခင်ဗျာဘာလို့ရှားတာကတော့အနည်းပြန်လဲဆိုရင်တော့အငိတ်ကတော့နော်အဖေရဲ့မေတ္တာရွှေစင်ကိုပြန်ပြီးဦးစီးပြီးပြန်လုပ်တာဆိုရင်တော့ဒီနှစ်နဲ့ဆို4နှစ်ရှိပါတယ်နော်4နှစ်ရှိပါတယ်ဒါပဲဒီနှစ်မှာတော့အာကိုပိုင်ဖွဲ့တင်းနဲ့လည်းကတယ်နောက်စံပြတပင်မှာဟူကိုဝင်စားမိုးမင်းကညီကိုလိုပဲနေနေရတာဆိုတော့ကိုဝင်စားမိုးမင်းကလည်းရှိတယ်မင်းညီကိုလိုဆီလာဒီလိုသူကပွဲကြည့်ရင်ဘယ်ပွဲမှမကြည့်ဘူးအဲ့ဟန်စားမိုးမင်းစံပြသွားကြည့်ငယ်ငယ်လေးကကြည့်စံပြကြည့်ရင်အိမ်မှာလာရင်ဟန်စားမိုးရဲ့ idea ကိုလုပ်တယ်ဆိုတော့လူတယောက်မှာအဲ့ you တို့တဲ့ဟာကျွန်တော်ကြိုက်တယ် तू ကကျွန်တော်တော့ပိုးမကြည့်ရဲ့ကိုကြီးမှ तू ကပိုးကြည့်တာကျွန်တော်က9နှစ်သားတည်းအဲ့ဖះဝဲလိုက်ကရရကယွာတွေကအာကျွန်တော်လိုက်ကြပြီဆိုအဘဒုံးနဲ့လက်ရိုက်တာရိုက်လေကျွန်တော်ကအာ तू ကအဲ့မမကားနေ तू ကရှစ်တန်းရောက်တဲ့အခါကျတော့မှအဖေတဲ့ကြောင်းကဝဲမှာနားကရင်ဟာမိဘကမှဆိုတာလူရှင်တော်ကရင်တာဟာအဲ့ဒါနဲ့အေးကခွန်တော့အဖေရေးပေးမယ်ခွန်တော့ဆူကုန်ဆူနီးပါပြေးတယ်ပြီးတော့မင်းညစ်ပတ်တာမပါအောင်အဲ့မင်းကြောင်းသားတယောက်ဟာအဲ့ဆီယာမရဲ့ ID တယောက်ချင်းရဲ့ဆီယာမတယောက်ရဲ့ ID ကိုစာတင်ပြီးတဲ့ဆီယာမတယောက်ရဲ့ ID နေဝင်ချစ်အဲ့ဒါရောင်းလို့အဲ့ဒါကြောင်းပါလားမင်းတို့အဲ့ဒါကောင်းတယ်သူကအဲ့ဒါရောင်းလို့
ထူးခြားတာတစ်ခုကတော့တိတ်ကြီးရနေကောင်းဝေးတဲ့အချိန်က90ကျွန်တော်98မှာအနုပညာလုပ်တွေအပိတ်ခံအဲ့တော့ဒီကောင်းတဒေါန်တာတာပဲရှိနေတာလीအဲ့တော့သူចောင်းထားတော့လဲ TDC မှာကျွန်တော်ထားတယ်ဒါတော့သူရွေရောက်လာတယ်သူ့ဆရာမတွေကမေးတယ်ဟဲ့နေဖေဘာလုပ်နေအိမ်မှာထိုင်နေတော့ဒါပဲတော့ထိုင်နေရပဲသိတာနေဖေဘာလုပ်နေအိမ်မှာထိုင်နေတယ်နေဖေထိုင်နေတယ်လားဘာလို့ဖေအိမ်မှာထိုင်နေတယ်နေဖေဘာလို့လဲမသိဘူးထိုင်နေတယ်သူဘာမသိဘူးသူရှစ်တန်းရောက်တော့သူကကျင်နေဆိုတော့ပေးကတယ်နောက်ကျတော့ကျွန်တော်အနုပညာလို့လုတ်ခွင့်ရပြီဆိုပြီးကျွန်တော်ကိုအမခွင့်ပြုပြီးဘုံမှုသိမ်းထုံအောင်လို့ဘာလို့လဲပြီးတော့ခွင့်ပြုပြီးအဲ့လိုလာတော့စမှာအဲ့တော့မှဂျာနယ်ထဲမှာဟာအဖေကရုပ်ရှင်သီးဦးဆုံးဟာလူရှင်တော်ဟုတ်လားဆိုပြီးအဲ့မှာသူအဲ့ပိုးကပိုးကြီးသွားတာအဲ့တော့ပိုးကြီးသွားတဲ့အချိန်မှာကျွန်တော်ကမလုံနဲ့လုံပြုံးလုတ်ကျွန်တော်ပြပြရအောင်ဒါပဲတော့အဖေကအဲ့တလို့အဖေကိုလည်းပြန်အပ်ပါတယ်အဖေကထပ်အပ်စရာမလိုပါဘူးအဲဒါအဖေကကျမ်းပါကြီးကလည်းအဲနည်းနည်းလေးချိုးရင်းသွားတာပါချိုးရင်းသွားတာပါဆိုတော့အစိုးရရဲ့အကောင်းပေါ့လေကောင်းပေါ့ကောင်းသွားပြီဖြစ်တဲ့အတွက်နောက်ပိုင်းလည်းအဖေလည်းလူပညာလုပ်တဲ့အများကြီးအဲလုပ်မှာပါဆိုတော့ဒါဖနှစ်ယောက်လှူရှာမှုတွေလည်းထပ်မြင်ရမှာပါချစ်ကြောတို့ပုံမှန်လို့ဆိုကျွန်တော်စိတ်ချရတဲ့ညီလေးပေါ့နော်အသူနဲ့ကတယ်သူကလည်းဖေချစ်ဖေပွန်းနဲ့ကျွန်တော်ဒါကြိုက်တာလို့အခုတော့ရှိတယ်ပါအလုံးလုံးပြီးတဲ့ခါကျရင်အလုံးပြီးတယ်လည်းဒီပဲအိမ်ပြန်မှုကျွန်တော်အဲ့ဒါပဲဒါလေးပြောတာအဲ့ဒါတော့တွေ့တဲ့နေရာမှာပြောပြပါပြိတ္တသူဘယ်နေရာကပြင်းပြီးအိမ်ပြန်တော့လို့ပြောကျွန်တော်ပါတယ်ပြိတ္တများအလုံးကြမ်းမှာကြပါသေးတယ်ကျွန်တော်တို့အဖန်လေးကိုကာလောပြပါတယ်ဘာပဲဖြစ်ဖြစ်ပြိတ္တကိုချစ်တတ်တဲ့သားဖန်လေးကိုဖြစ်ပါတယ်ပြိတ္တရဲ့ချစ်ချင်းကိုလည်းအမြဲတမ်းခံယူကြပါတယ်ခင်ဗျာဒီပါကျေးဇူးတင်ပါတယ်ဟုတ်ကဲ့